ดีโลหมองยิงทูเนี่ยกูทุยอยู่อ่ะดิตะชิ้นสู่เอ็มตันวาทนาบาได้ตัวเดียวอตันเล็ดตรอกก้องเนี่ยเอ้าหมองยิงทูอ่ะผิดไหนผิดไหนอตันซ้ําปี้บ่อย่าบาเลยอุละหมองเอ้บาเลยตะชิ้นสู่จินะสู่ล่ะตู่ล่ะเฮ้ช่วยบ่ด่าลิด่านี่นูตึกตุ่ยจินเนี่ยเตยนะลงตาเด้กูนำเมยยิงอ่ะหมองยิงทูลูกขอ ตุ่ยอะไรวันตาไล่ตาเสียเยเสียตะชินเนี่ยจมตะมีเนี่ยตึกไตตากูเลยเลยเสียรู้ดีมาลาเผาะเปียแม้สู่ตะอะไรตะมีเนี่ยเลยยังโหเปียวนี่ดากูเลยตั้วจินเนี่ยสู่ลูกปูซาวนี่ดาลือเออช่วยหมูเนี่ยเลยลูยิงกูไม่อยากกูนี่ตะมีกูอสูรพิจินเนี่ยสู่เสียกองตะมากองเนี่ยอัจฉินเนี่ยสู่เอ้าเปียวเลยวะ
ဟုတ်တယ်ဆရာဟုတ်ပါတယ်ဟိုကျမသမီးကိုကျမလည်းအဆိုးတော့တစ်ဖြတ်စေချင်တာဆရာကမှအပ်ပါတယ်နော်ဆရာဟိုဆရာကပဲလေအဆဆအရာသမီးလေးကိုလေကိုယ့်ရဲ့တပည့်သားသမီးလို့သဘောထားပြီးတော့တွန်သင်ပေးပါနော်ဆရာလေနော်ပြီပါဦးနေပါဦးအမေရဖြစ်စေချင်တယ်ဆိုတော့ဟုတ်ပါပြီဒါပေမဲ့ကန်ကန်ရှင်းရဆန္ဒပို့ပြီးတော့အရေးကြီးတယ်ကိုကိုတိုင်းကတည်တည်ချာချာစူးစမ်းပြီးတော့တင်ယူခြင်းနဲ့စိတ်ရှိမှအဆိုးတော့တယောက်ဖြစ်ဖို့ဆိုတဲ့ကိစ္စလွယ်လွယ်ကူကူမဟုတ်ဘူးအိုဆရာရအဆိုးတော့ဖြစ်ချင်ပါဘူးဘယ်လိုလုပ်ရဲတချင်မဆိုချင်တာဟာမင်းဟာအစမ်းပါလားအစလိုကျတော့မလုပ်ချင်ဘူးတချင်မဆိုချင်တယ်ဟဲ့လားဟုတ်ရတချင်ဆိုအယားဝါဒနာသားကအိမ်မှာဆိုလဲလေကိုစိုးဒီမှာတချင်တော့အော်မီရဆိုပြလိုက်တာဒါနဲ့ဒီအများကြီးကြားရမှာရောဒီဆိုရင်ဘာလို့ကဲကောင်းပြီဒါဆိုရင်အခုဒီမှာဘယ်သူမှမရှိဘူးမင်းကိုရီမဲ့သူလည်းမရှိဘူးအဲ့တော့မင်းရဲ့အတန်ကိုဆရာကြားဖို့ပေါ့ตะชินตะบုတ်สุดเลยแค่ซิอาสุขายนี่สุล่ะตาซิมามาเลยอ๋อนี่สุนี่จ้ะเลยซิอายี้แต่ตะชินเมเมยี้สวยจริงนี่สุปะไล่ไปนะอ้าวเมเมจีซูชิเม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 จีซูชิเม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 มงูบาเนเมเมကစတဲ့ရောက်ရှိလာကြတဲ့ကအပင်မှန်ခံဆောက်ရှောက်ခဲ့တဲ့မိမိတမီးရဲ့ဘဝမှာအင်းများတဲ့ရိတ်ကိုထောင်ရမှုပေးနေတဲ့မိမိတမီးရဲ့ဘဝလုံးကျုံစီဘူးတတိုင်းကြီးလို့မပြူမလဲကာယံထားတဲ့မိမိတူတက်စီဘူးဒုက္ခဆင်းရဲခံရရတဲ့မေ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 ဂျေဇုရှင်မေမေလေသမီးอ่ะအစိုးပြညာမှာတော့တကယ်ကိုပါရမီပါလာတာအဲ့ဒါကြောင့်မို့ကျွန်တော်ကဒီလူဘွဲမှာသူ့ကိုတခါတည်းဝင်ပြီးတော့ထွက်ပြေးခိုင်းလိုက်တာဂျေဆုတင်လိုက်တာဆရာရဲ့ကျမကလေသမီးလေးကိုနိုင်ငံကျော်အစိုးတော်ကြီးတရားဖြစ်စေချင်တာဆရာရဲ့အဲ့ဒါဆိုရင်ကျွန်တော်အကြံတစ်ခုပေးမယ်နောက်လာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကေရုမဒီတောင်ငူမြို့ဒီနန်းဒီ2500ရေပွဲကြီးကိုချင်းချင်းသေးကိုကျင်းပါတော့မှာအဲ့ဒီပွဲကြီးကမြန်မာတနိုင်ငံလုံးမှာအကြီးအကျယ်ဆုံးပွဲအနေနဲ့ကိုကျင်းပါမှာအဲ့ဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ခေတ်ဆက်ဆက်ကကျင်းပခဲ့ပေမဲ့လောလောဆယ်မှာမရှိတော့တဲ့အနှစ်ကျိတ်စစ်စုဖျားလှည့်လည်ပူဇော်ပွဲတွေအာကစားပြိုင်ပွဲတွေစာပီဟောပြောပွဲတွေအနောက်ပြီးတော့တောင်ငူမြို့ရတကယ်တကူးကြီးတဲ့ဖျားတွေကိုထီးတော်တင်ပွဲကြီးတွေဒါတွေကိုတေချာကျင်းပါမှာ
နောက်ပြီးတော့ဒီပွဲတွေအားလုံးကိုစင်နေမြင်းနေနဲ့ကိုမင်းခမ်းမင်းနာပွဲလိုမျိုးကိုဝိခိတမင်ပွဲတွေပါလဲပါသေးတယ်ကျွန်တော်တို့အတွက်အရေးကြီးတာရွှေကြီးတို့လိုတကယ်ကိုအဆိုးမှပါရမီပါတဲ့ဝါသနာရှင်တွေအတွက်ကိုအဆိုးပြိုင်ပွဲပါထည့်သွင်းပြီးတော့ကျင်းပပေးမှာရှင်တချင်းဆိုပြိုင်ပွဲဟုတ်လားဆရာဟုတ်တယ်အဲ့ဒီတချင်းဆိုပြိုင်ပွဲမှာရန်ကုန်မြို့ကနာမည်ကြီးတေးရေးဆရာတွေနာမည်ကြီးအဆိုးတော်တွေကလာပြီးတော့အကဲဖြတ်ပေးကြမှာအဲ့ဒီတော့အဲ့ဒီပြိုင်ပွဲကိုဝင်ပြိုင်ပြီးတော့ရွှေကြီးရဲ့အစွမ်းကိုပြရမယ်ဟုတ်ကဲ့ဆရာကျင်းကစပြီးတော့အများမျောလင်းစောင့်စားနေတဲ့ပြည်သူမီတောင်ကိုမြို့တည်နန်းတီ25အပြည့်ပွဲတော့ကျွန်တော်တို့ဖြော်ပြေးဆက်ကော်မတီကနေကြီးမှုကျင်းပတဲ့အချင်းဆိုပြိုင်ပွဲဆုရရှိသူများအစည်းအဝေးကိုစတင်ကျင်းပမှာဖြစ်ပါတယ်အားလုံးကတော့ယင်းဒီတရေရင်ခုံနေပြီချင်ပါတယ်ဆက်လက်ပြီးတော့ကျင်းညာပေးမှာကအရေးကြီးဆုံးစုတွေကကြန့်ရှိနေတဲ့နှစ်စုပါဒုတိယစုကိုကြင်ညာပေးပါမယ်ဒုတိယစုကိုရရှိသွားတာကတော့သူကြားစွာတစ်ချင်းမျိုးစားကိုရွေးချယ်ပြီးရှင်ပြိုင်သွားတယ်ပြိုင်ပွဲမှာကိုနော်မေရီအက်စတာဖြစ်ပါတယ်ပထမစုကိုဘယ်လိုရမှန်းများထင်ကြလဲဗျနောက်ဆုံးပထမစုကိုကျင်ညာပေးပါမယ်အကောင်းဆုံးပါဝင်ရှင်ပြိုင်ပြီးတော့တောင်ငူရဲ့ကေတုစီတန်ကြီးကိုတောင်ငူသားတွေတီးသလိုပဲတောင်ငူသူတယောက်အနေနဲ့ညီဟီအောင်တီးပြီးတော့ဒိုင်းနေကိုချက်သိမ်းမွင့်ညင်းထားအောင်ဆွဲဆောင်တီးဆူသွားတယ်တိုင်ပွဲမှာ
ဆက်လေရွှေရည်ဖြစ်ပါလေခင်ဗျာတင်ကြတူလေးရှိမှလေဒီနေ့ဆိုရက်ဟန်ရောအတန်ဟပါရောအားကောင်းတယ်အဲကြောင့်မို့ဆရာအမှတ်ပြည့်ပြီးသားလားဟုတ်ကဲ့ဆက်ကြိုးစားနော်ဒီတိုင်းဆိုအရန်အောင်မြင်တဲ့အဆူတော်တယောက်ဖြစ်မှသိကြတယ်ဟုတ်ကဲ့ပါဆရာဟာကိုငင်းလူတပည့်လားဗျကိုငင်းလူတပည့်ဆိုတော့အဆူကောင်းတာပါဆန်းလဲဗျဒါနဲ့ကိုငင်းလူဆရာသူနဲ့တွေ့ရဘလောက်ကြာပြီဟာတိတ်တော့မကြာသေးပါဘူးဆရာကျွန်တော်သူ့ကိုဆက်တွေ့ခဲ့တဲ့ကတချင်းလဲဆိုတတ်တယ်အတန်ပါပါလဲကောင်းတယ်ပါရမီလည်းရှိတယ်အဲ့ဒါနဲ့ဒီအဆူပြိုင်ပွဲကြီးမှာကျွန်တော်ဝင်ပြိုင်ခိုင်းလိုက်တာအဲ့ဒါဆိုရင်ခင်ဗျာကျွန်တော်တို့ဖီးယားကားအတွက်အစိုးရတက်လိုက်ရှာအောင်နေနေတော့လေခင်ဗျားတပည့်ပဲဆိုခိုင်းလိုက်တော့ဘောဗျာဆရာဖီးယားကားမှာဟလာဟုတ်တယ်ဒီနေ့ငကြေးကြီးစုဖီးယားပွဲလှည့်တဲ့အချိန်မှာဆရာတို့ကအမှတ်၁၄ရက်ကွက်ကိုပူဇော်ပြုပြီးဖီးယားလှည့်ရမှာလေအဲ့မှာဖီးယားကိုပူဇော်မဲ့တချင်းဆိုမဲ့အစိုးရရှာနေတာအဲ့တော့မထူးပါဘူးရှင်းယူပဲဆိုခိုင်းလိုက်မှာပေါ့ဟုတ်တာဟုတ်တာSweep a horsey go, na sai
所以阿古姨最近在读一遍，读两遍啊，学一个。哦，好比好比好比，阿丹阿来讲，这钱阿来得给我讲嘛。哈，古姨阿来，阿丹讲说，今天当我们阿来比苏边个嘛，读遍不他妈苏边个，古姨。哦，大读没，多学猛的。大了古姨，读也写下不，当我们。第一次啊，那老大伯呀！哦，好吧，伯呀，好吧嘞。我虽然也等不了明朝，但明呀，苏雅给他吧。对了啦，哎呀，那钱也拿来多，啊，等不了来讲说了。哎，你娘个，这老天，哎，这钱哪掏人呢？这等于让他们来过那老大爷。啊，这怎么样一个嘛呀？啊，这老人那么硬啊，硬度吧？这老硬度都可落下吧？哦，刚嘛，比个硬度也，可落对了个，对了吧？哦，这哪个比啊？哎，谁的呗？哎，谁？哦，谁的呗？谁有？谁的钱呢？是偷钱了吧？哦，别人没有别人的包包钱。后来过年了，我叫人赢了，然后妈说了钱，得偷了一点，小心偷了一点，下后面的路安全点。哈哈哈！哈哈！哈哈！俺老了没好吧？我比如路安全做了没好吧？我比啊，这哪个我还能拿钱吗？我在那把楼梯、路边啊，都留留下嘛。楼梯边咯，比如说以前是比后面那面路面的都修得比较好。给，楼梯我也加了。是吧？是吧？我那么听嘛嘞，怎么？怎么又用这路？你老娘外面路跑来表啥？怎么敢骗我酒啥嘛不？水，那怎么叫啊？过些天见我兄弟喽，这下过些过了没干那啥了么？他我下路把他搞到边上，就是啊。给给给给，他们家罗西阿的呗，西里斯端部转过的，给个十万啥比索的，阳光过来的给罗呀。你一天一啥一到一，阿罗就能找你吧？大概就能离啥个吧？那不就能用尽你的些？西阿的呗。这个股票没有买出来。是啊，俺给五角年，现在不讲哪位呢？这一零八年啊，来也是不记得位。等你家诶，水伊来没有？滴落伊里钱里外边哦，他才来的。你也觉得个高内边呗？不收门的这水龙那呢，就是阿妹。比如玲玲妈妈你没说，伊撇去哪里，阿龙撇哪里没？给，我的老子，阿高中撇往就是阿来家呀。伊这个，他妈的现在不都是像伊他嘞？我还得经历个手表没？弟弟家哪套的？你也是的，是对，不他妈无中锻炼的钱的不骗来了没？好。Yeah.
င်မနဲ့မအိပ်ချနေရပါအင်းနဲ့ဒီနေ့တော့လောပဲနော်အော်ဟုတ်ပါဟိုမြန်မြန်လေးတော့ပြုပြနော်ဟုတ်ကဲ့ရှိုးမဲ့ချိန်လေးတွေရတယ်တော့ကျွန်တော်ကြိုက်ပါစို့နော်နားလေနော်ဒီမှာအဲ့ဒါမှဆက်နေတယ်နော်ဟုတ်ကဲ့ပါလေခုတရက်စီလုံးနေလားညီမလေးတေးရောလုံးလာတယ်အော်ခင်ဗျာလုံးလာလည်းပါတယ်ပြီးတော့တခြားတေးစီလည်းပါပါတယ်အခုဆိုဒုတိယစီလည်းစတင်ပါပြီပထမစီမှာတေးလုံးလာပဲနော်တေးလုံးလာရွှေရက်စီရင်လို့ပြောလို့ရပါဟုတ်ဆရာရှင်ရဲ့အခုစီပါပြီးတော့ဆရာကျေးဇူးရယ်ရှေးစီမှာအားရှိပါတယ်နောက်မေးခွန်းလေးယူခပါနော်ဒီမှာတော့ရွှေနဲ့တင်းလုံးလိုက်တဲ့ကတိမျိုးထွက်နေပါလေအဲ့ဒါလည်းပတ်သက်ပြီးဘယ်လိုမျိုးလဲပြောချင်သေးလဲဟိုအနုမေတာရှင်ဆိုတော့ကောလာဟာလာတော့ထွက်မှာပဲလေဟိုဆရာနဲ့ရွှေနဲ့ကတကယ်မောင်နှမရဲ့လူပဲနေကြတာပါမမုံကြီးဟော်ဒီရလေးရွှေဆိုင်ပိုင်ချင်းလေးမမတီရလေးတမီးလေးရွှေယူကြောင်ညာရိုက်ချင်လို့တဲ့သူတိန်လုံးကလေတမီးမှတမီးပဲရိုက်ရင်တော့ဟုတ်တယ်အမရေကျမမိသားစုအားလုံးကလေတမီးရဲ့ပြိတ္တတည်းအော်ကျွန်တော်ရိုက်မဲ့သူချင်းကိုလေတမီးပဲစုခိုင်းပါနော်ကဲလောက်ကောင်းမယ်မတန်ရေကျမလည်းတမီးလေးကိုကြောင်ညာရိုက်စေချင်ပါတယ်ဒါမဲ့ဟိုသူ့ဆရာတဘောဝရှိသေးတယ်သူ့ဆရာနဲ့တိုင်ပင်ကြည့်လိုက်ပါအောင်မယ်အော်မမောင်ကလေကိုတမီးပဲဟာကိုသဘောပေါ်ရင်းရှင်ရလေဟော तू ကဂီတဆရာပဲဓာတ်ပုံဆရာကြောညာဆရာမှမဟုတ်တဲ့ဟာကိုဆရာငိမ့်ထူးနဲ့အမတို့နဲ့ဘာတော်တာလဲအာဘာမှတော့မတော်ပါဘူးဟိုဂျေဇုရှင်ဆရာဆိုပါတော့ဆရာဆိုတော့လေအဆဆရရတိုင်ပင်ရတာပေါ့ရှင်မမုံရဲ့တဆရာတဲ့ဆရာနေတာပဲကို့တမီးလေးကအခုဆိုရင်နာမည်ကလည်းကြီးလာပြီဟောတက်လဲတက်လာပြီဆိုတော့လေတော်စရာနော်သူများကြီးပြောစရာကြီးဖြစ်နေဦးမယ်ရှင်ရလေအဆရာဟုတ်ဟိုဆရာသမီးရွှေရိုးဟင်းနာဘက်ကပွဲကိုလှမ်းချိတ်လို့ဗျအဲ့ရက်လာချိတ်နေလေဆင်းမှာတခါတည်းလာပေးတာပွဲရလို့နောက်နောက်လာတဲ့ငားနေမှာဖြစ်မယ်ဆရာသမီးအောင်းအောင်းရလာအဲ့လေငားပဲသိမလဲကွာဟာအဲ့ကိစ္စသိအောင်ငါသူ့မန်နေဂျာမှမဟုတ်တာအဲ့ကိစ္စတွေအကုန်လုံးသူ့အမေလုပ်နေမင်းသိချင်သူ့ပဲသွားမေးဟာဟုတ်ကဲ့ဆရာဟုတ်ဟုတ်ဟာအဲ့ဒီဘုဟာအဲ့ဒီဘုခိုင်ကိုညင်တူခင်ဗျားတို့ပဲအောင်မြင်ပုံကတော့မြင်တဲ့အတိုင်းပဲလို့မမလာဘူးလားวันออกพันดาบาเลยกูอีได้มั้ยชวยอ่ะเอาเนี่ยจ่อจ้าနေတယ်အဆိုတော်တယောက်အခု तू เนี่ยဘာမှမပတ်သက်တယ်တခြားလူတွေနဲ့ရှုပ်နေအဲ့ဒါဟုတ်တော့ပုံသေးနေတူတယ်ကိုကြီးဒါတော့ကိုငင်းသူရယ်ခစ်ကိုကတောင်းဆိုလာတာလေဒီမှာတို့ချွတ်နေရပြိတ္တတွေဆိုလို့ရှင်သူတို့ချစ်တဲ့ခင်နဲ့အားပေးတဲ့အဆိုတော်ကိုစင်ပေါ်မှာကိုယ်တိုင်စိုးနေတာကိုမြင်မြင်ကြားကြင်အားပေးကြင်ကြတာပြီးတော့ခုလိုကြောညာတို့အင်တာဗျူးလို့ဆိုတာကလည်းပြိဿနဲ့ထိတွေ့အောင်လုပ်ရတာလုပ်ဖို့လုပ်ရမယ်လို့ဒါပဲကျွန်တော်ကတော့သူ့ကိုဂီတအမှုပညာနဲ့ပဲထိတွေ့စေချင်တယ်ကိုကြီးတခြားမဆိုင်တဲ့လူတွေရှောက်ပြီးတော့မလုပ်စေချင်ဘူးမရတော့ဘူးကငိန်သူဒီမှာခင်ဗျားနဲ့ကျွန်တော်ကလေကြယ်လေးတစ်ပွင့်ကိုကောင်းကင်ဘော်ကိုအတူတူတင်ပေးလိုက်ပြီအဲ့ဒီကြယ်လေးကိုခင်ဗျားလည်းမပိုင်ကျွန်တော်လည်းမပိုင်သူ့ကိုပရိသတ်ကပိုင်သွားပြီကျွန်တော်တို့ကအဲ့ဒီကျဲလေးကိုမောကြည့်နေအောင်မရှိတော့ဘူးဒီနေ့ဒီနေ့ဆင်းလာပါစေဆင်းလာပါစေငယ်ငယ်ရွယ်ရွယ်နဲ့မိဘဆရာကိုကျေးဇူးတော်ထူးပြတတ်တဲ့သမီးလေးနိုင်ငံကျော်ပြည်သူချစ်တဲ့ဉာဏ်ပညာရှင်တစ်ယောက်ဖြစ်ထာဝရအောင်မြင်ပါစေကွယ်ပေးရဆုနဲ့ပြပါစေဆရာဆရာလက်ရွှေယူဆူတောင်းပေးအောင်လေဟောခုနကတော့တော်လေးပြီးတော့တဲ့ဆုရာအားလုံးပြည့်စုံနေပြီပဲဒါထပ်ပြီးတော့ဘာမှဆုတွေပေးနေကြပါဘူးတော့လားပြောထားရအောင်မယ်နောက်တစ်ခါဆိုလို့ရှင်ဒီလိုပစ္စည်းတွေမပေါ်တော့ဆရာမကြိုက်ဘူးလက်ဥရှိပြီးပရိုဂရမ်လည်းပြီးနေတာမဟုတ်ပါဆရာရေဟိုတမင်းလေးကလေသူရတဲ့ဉာဏ်ပညာကြီးလေးနဲ့ခုဆရာဘုဆိုပြီးတော့အမှတ်တရဝင်ပြောပြတာပါဆရာကြီးကဲကဲကောင်းပါပြီပထမဆုံးအကျင့်ဆိုတော့လက်ခံထားလိုက်ပါ
နောက်ဆိုရင်တော့ဒီလိုပစ္စည်းတွေဆရာလက်မှတ်ခံတော့နော်တခါလဲချူပြောထားတာငါလိုချင်တာကဒီလိုပစ္စည်းမျိုးတွေမဟုတ်ဘူးငါရေးလိုက်တဲ့သချင်းကိုတလေးတစားတန်ဖိုးထားပြီးတော့ရှင်တွေကလာတဲ့အတန်နဲ့အကောင်းဆုံးဖြစ်အောင်စူနိုင်ရင်အကောင်းဆုံးဖြစ်အောင်ကြိုးစားမယ်ဆိုရင်ခါချင်နိုင်ပြီပြောတော့နားလဲလားဟုတ်နားလဲပါဆရာဆရာအငယ်ကျော်ကလေရွှေရွအလုပ်ကိစ္စတစ်ခုပြောထားတယ်အဲ့ဒါဆရာနဲ့အမေနဲ့ကိုတိုင်ပင်ချင်လို့အေးပြောလေဘာများလဲအင်္ဂါကျော်တို့ကုမ္ပဏီကနောက်လာကြရရွှေခိုင်တကိုင်းရိုက်မှာအဲ့ခိုင်မှာရွှေရွတိုးဆောင်လုပ်ပါလားတဲ့ဟမ်တကယ်ဟဲ့ဒါဆိုရင်သမီးကိုမင်းသမီးတရားမလို့ပြောလိုက်တာဟောဟဲ့ဝမ်းသာစရာကြီးသမီးရဲ့ပျော်စရာကြီးပျော်စရာကြီးတော်လေဒါဝမ်းသာစရာကိစ္စမဟုတ်ဘူးနဲ့တူတယ်ရွှေညီကအဆိုးပဲဝါသနာပါတာမဟုတ်ဘူးလားဒီတိုးဆောင်အလုပ်ကိုရောတကယ်လုပ်ရှင်လို့လားလုံးချင်တယ်လို့တော့မဟုတ်ပါဘူးဆရာဒါမဲ့လည်းဒီလိုခေမွာရခဲ့တယ်လေဟိုအနုပညာကြီးကလည်းထိုက်တန်လေးရမှာဆိုတော့တမီလုံးကြီးချင်လို့ပါလုံးရမှာပေါ့လုံးရမှာပေါ့ဆရာရဲ့ဟိုဒီလိုအခွင့်အရေးမျိုးဆိုတာနှစ်ခါမလာဘူးလေပြီးတော့လည်းရုပ်ရှင်ကားကြီးဆိုတော့ပုံပြီးဝေးတာပေါ့ဟိုတမီလေးကလေဟိုအောင်မြင်နေတဲ့ဆိုတော့လည်းဖြစ်နေပြီးရုပ်ရည်လေးကလည်းရှိတယ်ဆိုတော့ဟိုစမ်းပြီးရိုက်ကြည့်လိုက်မကောင်းလားဆရာရဲ့နော်တော်လေးအနုပညာအလုပ်ဆိုတာစမ်းတက်ပြီးတော့လုပ်ကြည့်လို့ရတဲ့အရာမျိုးတွေမဟုတ်ဘူးတကယ်ဝါသနာပါမှလုပ်လို့ရတာရှင်နေရခန်းစားချက်အဆက်နဲ့မှလုပ်လို့ရတာတို့လေအဲ့ဒါကိုငွေအတွက်အောင်မြင်ကြော်ကြားဖို့အတွက်ဆွဲရည်ရွယ်ချက်လောက်နဲ့ဒီအမှုပညာအလုပ်ကိုတောပြီးလုပ်မယ်ဆိုလို့ရှင်ရရှိမှကြာရှုံးသွားမှာပဲကျွန်တော်ကတော့ရွှေကြီးကိုအစိုးဘက်မှာတော့အခြေမခံသေးတာနောက်တစ်ခုထပ်ပြီးမကူးစေချင်ဒါဆိုเสียชวยไม่มีลงมาไม่ใช่ผู้บ่เนาะเสียตะบ้อไม่ถูกเลยชวยไม่ลงบ่เดี๋ยวเสียตะบ้อไม่ถูกรู้เว้ยပြောออกมาเว้ยบาผิดเลยสรเอาฉิงอ่ะซ้อดีแหละตะเกลุดิติยุสองลูกก็ตะเกวาทนาบาราสวยดิปัญญาอุติชาลิล่ะวันษาผิดพี่สวยย้ายลุยาได้อะคู่ผิดในเนี่ยปองอ่ะกีดาแบบมาออมเนี่ยเนี่ยญีแห่นําเมกูอต้องฉะจินในปုံสันမျိုးผิดนี่ลงงาก็ပြောป่ะนี่ล่ะကျမတော့ကျမသမီးလေးကိုအရွယ်လေးရှိတော့မှရိုက်ကြည့်စေချင်တယ်။အတွေ့အကြုံဆိုတာမျိုးကလည်းဒီလိုပဲလုံရင်ကန်ရင်လည်းတတ်သွားမှာပါ။ပြီးတော့ဂီတမောရုပ်ရှင်မောအောင်မြင်နေတဲ့လူမှအများကြီးပါဆရာရဲ့။ဒါဆိုတော့ဒေါ်လေးတို့သဘောပဲ။ကျွန်တော်ကဖြစ်သည့်ဖြစ်လိုက်တာကိုပြောပြနေတာ။မရိုက်နဲ့လို့လည်းကျွန်တော်ပြောနေတာမဟုတ်ဘူး။အချိန်စောနေသေးတယ်လို့ပဲကျွန်တော်ပြောတာ။ဒါပေမဲ့ဒေါ်လေးတို့ဘက်ကဇွတ်ရိုက်ချင်တယ်ဆိုရင်လည်းကျွန်တော်ဘက်ကတားစရာမရှိပါဘူး။ဖြစ်လာမယ့်ပြဿနာတွေကိုကောင်းနဲ့ကိုရှင်းနိုင်ကြဖို့ပဲလိုတယ်ကျွန်တော်ဘက်ကဘာမှပြောစရာမရှိတော့ပါဘူးဟယ်လိုဆရာတောင်ကိုပြန်လာမယ်ဟုတ်လားဘာဖြစ်လို့လဲဆရာဆရာရှင်ယူစိတ်ဆိုးသွားရလားမဆိုးပါဘူးဟာနေအခုရုပ်ရှင်မှာရိုက်တော့မှာဆိုတော့လူတွေကအញ្ញာထက်ပို့ပြီးတော့စောင့်ကြည့်ကြတော့ညာထပ်ပို့ပြီးတော့နင့်အပေါ်မှာအာယုံဆိုင်ကြတယ်အဲ့တော့ငါနင့်ဘီနာမှာမရှိသင့်တော့ဘူးဒါကြောင့်တောင်ကိုပြန်တော့မယ်လို့ဆုံးဖြတ်လိုက်တယ်ဆေးရုပ်ကလပ်ပါစေဆေးဆရာတော့မတူရလို့ကိုဆေးဆွလို့တယ်လို့မမြင်ပါနဲ့လို့ဆေးမမေကျေးဇူးဆက်ချင်တယ်မမေကိုပြပြဆောင်ဆောင်ချင်တယ်ဘာရွှေထားချင်တယ်အားကြောင့်မလို့အငယ်ကျော်တို့ကံလန်းတော့ရွှေလက်ခံခဲ့တာပါဆရာရဲ့မနာလဲပါတယ်ငါဘက်ကတားခဲ့တယ်ဆိုတာလေအချိန်မတန်သေးဘူးလို့ထင်လို့တားခဲ့တာဒါပေမဲ့ဆုံးဖြတ်ပြီးကြပြီဆိုတော့လေကိုရှောက်ရမယ်လမ်းကိုရဲရဲဝံ့ဝံ့ဆက်ပြီးရှောက်ကြဘူးနင်တို့ရှောက်မယ်လမ်းမှာငါဆူကြောင့်ခလုတ်ဖြစ်နေမှာဆိုလို့ပြေးဖယ်ပြလိုက်တာဘယ်မပြောပါနဲ့ဆရာအေးဆရာဘေးနားမှာရှိနေ
ရွှေရဲ့လုံလုံတက်တည်တဲ့ခေါ်အားတွေရှိလာတာပါ ရွှေတကယ်ရောခံရမယ့်အချိန်ကြမှာ ဆရာကလူပိနာထူသွားပါစေ ဘုံဘာနဲ့ရွှေရဲ့အရင်မြေရီတွေကိုမင်းသမီးလုတ်တဲ့အချိန်ကြမှာအသုံးချဖို့တော့ခြံထားလိုက်ပါတကယ်လို့မူရောင်ပေကားပေါ်မှာနေသာရွှေမင်းသမီးတလက်ဖြစ်လာခဲ့မယ်ဆိုပထမဦးဆုံးလက်ခုပ်တီးပြီးတော့အားပေးမဲ့သူကလည်းငါပဲဖြစ်မှာပါတကယ်လို့ဟိုးကောင်းငွေပေါ်မှာအမြင့်ဆုံးဆိုတဲ့နေရာကိုရောက်သွားခဲ့ဒီချိန်တော့ငါ့အတွက်လမ်းဖောက်ပေးခဲ့တဲ့ငါရဲ့နာမည်ကိုတတိယပေးပါအဲ့ဒါဆိုအချင်းနဲ့ပြည့်စရာလေးတခြားဘလို့အရာမျိုးမှာအမျော်လင့်မအောင်ရှိကဲတော့ဘယ်မိုးနေတာတိတ်တော့ဘာဖြစ်လို့စိတ်လိုက်မှမှဆုံးဖြတ်ပြီးပြန်လာခဲ့ရတာလဲ။ရန်ကုန်မှာသူတို့သားမီးမြောက်ထဲဖြစ်ပါမလား။ပြီးတော့ရွှေရီလေးကလည်းဗီဒီယိုရုပ်ရှင်တွေရိုက်တော့မယ်ဆို။စာလုံးလေးဖတ်ရတာပဲ။အားကြောင့်သားပြန်လာခဲ့တော့ပုံမင်းဒီအချိန်မှာသူတို့သားမီးမြောက်ကကိုလန်ကိုရှောက်နိုင်နေကြပါပြီ။ဒါရှိနေဖို့မလိုတော့ပါဘူး။ဟာဆရာလေဗျာ။ဆရာကြောင့်သူတို့တွေအခုလောက်ထိဖြစ်ခဲ့တာလေ။နာမည်ကြီးွားမှဆရာကိုဖယ်ထုတ်တာတော့မမိုက်ပါဘူးဗျာသူတို့ဖယ်ထုတ်တာမဟုတ်ပါဘူးငါကငါ့နေရာကိုငါဖယ်ပေးလိုက်တာဒီအချိန်မှာသူတို့သားမီးကိုဝိုင်းပြီးတော့ကူညီပေးခြင်းတဲ့သူတွေမှာရိုက်တက်လို့တော့မကုန်ဘူးငါကကို့နေရာကိုသိရမယ်လေကူညီမဲ့လူဘလောက်ပေါ့ပေါ့ငါသားလို့စေတနာမြတ်တာနဲ့ကူညီမဲ့လူရှိလို့လားစီဝါရေးသမားဆိုတာအကျိုးလိုလိုညောင်ရီလောင်းတာပါကွယ်သူတို့သားမီးကမလဲမဝဲနဲ့တစိမ့်တွေလဲမှာဖြစ်ပါမလားနေတိချစဉ်းစားကြည့်ရင်ဒါလည်းတစိမ့်တယောက်ပါပဲရွှေရည်နာမှာဒါဒီထက်ပိုပြီးမရှိသင့်တော့ဘူးသူလဲအောင်မြင်ကြော်ကြတဲ့အမှုပညာရှင်တယောက်ဖြစ်နေပြီပဲသူ့ဘဝကိုသူထိန်းနိုင်ပါပါဒါအခုလို့ဆုံးဖြတ်ပြီးတော့ပြန်လာခဲ့လိုက်တာအားလုံးအတွက်အကောင်းဆုံးဖြစ်ပါလိမ့်မယ်ပဲဟိလီဘဝစေတနာမြတ်တာမှလည်းကုညီခဲ့တာပဲစေတနာချုပ်ပြီးမှပါလောကရာဆိုတာစင်းရတာကိုခန္ဓာရင်ရှိရတယ်လို့အောင်မြင်ပြီးချမ်းသာတဲ့တိုင်ကိုလည်းခန္ဓာရင်ရှိမှဖြစ်ပါရွှေလေးဘဝမမြင်ကောင်းပါပဲနနာရေခင်ရဘဝနာခဲ့ရတဲ့သူပါဘသူ့မှာမယုံရဲတလူချစ်လည်းမချစ်ရတော့ဘူးခုနကတော့ပါတော့ရှင်ခင်ကိုအဲ့လိုတော့မနေလိုက်ပါနဲ့ကွာဒီခါလေးကိုခင်နာပဲမှမပေါ်တော့ဘူးဖေကိုပြန်ချက်တယ်ခင်ကိုလက်ထပ်ပြစီခင်ခင်နော်ကိုလက်ထက်မယ်မဖြစ်နိုင်ပါဘူးရှင်ကိုနနာလိုပညာရတတိသားတယောက်နဲ့ခရီးဘဝမဖြစ်နိုင်ပါဘူးရှင်ခရီးကိုဘဝနဲ့ကိုမရှိပါစေကတ်
kau le cuman tak karang pianji juara itu lah. Mulai arah surali papa ku mau ni lah. Hei Shui, ni akan mah yang kau nak no, yang torawa ini, toje toje. Animo, masih animo temia tak pernah no. Iba iba, cakap temio tau, niya mami suye dia hamal, negurian bangunya kacau kacau. มันไม่อะไรก็ต้องมีออกมาก้าวไปออกมาชี้จุดเนี่ยไม่ได้ยอมไหมไอ้ก้าวจีบุรีจะมาจีรอเร็วมันเนี่ยเบียวอยู่อะไรตัวเราไม่ต้องมีติดสูบอยู่อินเดียนี่ลองดีจ้าเลยเอามาเลยจีเลยจีบีรอเลยโง่ไล่ตาโง่ไล่ตาสวาสวาไอ้นี่นะไอ้ลมแบบพี่อะไรเลยเขาบอกว่าเฮ้ยกูไล่ต่อไล่ไม่ได้ไม่ได้ย้อนย้อนไล่ ฮัลโหลก็เนี่ยเปล่าก็ไปถึงมาเช่ที่จะไปช่วยเนี่ยกูเนี่ยใช้ทาร์กาอ่ะงาสูงน้ำมันน่ะประเด็ดตะเก้มามีสุนัขกูแบบไอ้เจ้าเปล่าเลยอ่ะปริ้นต์ตัดยาเลยยังใจเด็ดใช้เจ้าพ่อมาวันนี้เจ้ามาเปล่าไอ้การเรียนสั้นแล้วไอ้ยังเก่าเนี่ยลิเก็บมาพาพี่ไปแต่ไม่ใจเนี่ยช่วยยันน้ำแบบติดเพลามันสัว ว่าติดขัดนะแล้วจะเอาอะไรกูอยากได้กูใช้ชุบกูยูทารีเจสุดจะมาให้กูเนี่ยอู้ช่วยลูกติดกันที่อากูเลยแล้วตัวขอบเนี่ยท้ายใจอยู่กูเนี่ยก็ชี้สุดยายเด็ดกูนี่ใส่ไม่ทันหรอช่วยดีเกจุ้ยมาอย่าเอาเลยอย่าเอาเขาเลยไม่เอาเลยแล้วเธอช่วยเนี่ยกูเนี่ยต้องอาทัยกูจะนิชนาบิ โอเคตาตาไม่ต้องการเลยกูเนี่ยต้องการยังไงมาเราอยากมาวันตาเลยนะเดี๋ยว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 เดี๋
妈咪来办小表呢，办好久嘛嘞。姑奶奶睡呢，阿老都包夜，就住老家了。姑谁啊？喏，啥个表呢？好大呗，妈咪输耶。他米了么？好买的，啥么电杯板呢？我来阿弟妈耶，好大好大的杯电杯了吧？明天米输了嘞，明天那新杯嘛，干么么也要买嘞。哎，姑所以，明天姑让我睡嘛睡偏那边。哎哟，阿哥了怎么样？哎呀，老朋友，这是啥来包哈？拍照呢？看，哈哈哈哈哈！给多少？哎，你来。你们桃林这边领导你们的爱好比较。姑娘，干嘛去买那个大酒？那村里干嘛弄个大酒？爸，你说，忙什么 ？OK， 阿拉把手机包，你们去买那个烟皮肉。OK， 好皮皮啊，来他那边，结果那位用不着。OK， 来他。姑娘，没给你阿哥，我老奶奶在那边呢。伢子。啊？他们学友老公没来上，我得给接他。够不着啊？姑娘。胸襟是阿姨。现在吧。姑娘，姑娘还没过来呢。给你们娃把别人弄回来。啊？过去打兄弟们了，兄弟。屁！兄弟。不要来闽南的，闽南把你煮来东。不要，我得得来。不来不要的吧？提升啊提升啊！海水，你要拿去居民大会。这么屌？
ဟုတ်ကျွန်တော်ရွှေရင်းနဲ့စကားပြောချင်လို့ပါခင်ဗျာအခုပြောနာဘယ်သူပါလဲကျွန်မသူ့မိပါဟောဒေါ်လေးကျွန်တော်ငိမ့်ထုတ်ပါဒေါ်လေးတောင်ငူကဆက်နေတာအော်ဆရာဟို sorry ပါဆရာရယ်တမီးလေးကဖုန်းပြောင်းသွားလို့အော်ဆရာဘာပြောချင်လို့လဲပြောခဲ့လေကျွန်မသူ့ပြန်ပြောလိုက်မယ်ဟောရွှေရင်းကဒေါ်လေးနဲ့တူတူမရှိဘူးလားရပါတယ်ဒေါ်လေးအော်မတွေ့တာလည်းကြာတော့လေအဲနေတိုင်းမှအကောင်းကြရလားလို့ကျွန်တော်ပလန်ပြီးတော့မေးကြည့်တာကောင်းတယ်ဆရာကြီးကောင်းတယ်သမီးလေးကလေအခုတလောအလုပ်တွေအရန်ရှုံနေတာနဲ့လေတအားပင်ပန်းနေတာအော်ဆရာတော်လေတတိယလို့တနေ့ကပြောပြကြသေးတယ်ဟိုတောင်ကုန်လည်းလာမယ်လာမယ်နဲ့မလာဖြစ်ပါဘူးဆရာရဲ့ဆရာတို့ရောနေကောင်းကြလားယင်နေကောင်းပါတယ်တော်လေးယင်နေမောင်ရွှေရအခုရှုတင်သွားတာလားဒါမှမဟုတ်အတန်သွင်းလားအတန်သွင်းရပြီးသွားပြီဆရာရဲ့အခုအဲ့ခွေတွေကတချင်းတွေ VCD ရိုက်နေတာလေနောက်လာကြလို့ရှင်လည်းလေမန်းလေးနဲ့ပြင်လို့တက်ရအောင်ပါဆရာရဲ့ရုပ်ရှင်ကားကြီးလေဟုတ်ကဲ့ပါတော့လေအခုလိုမျိုးအောင်မြင်တဲ့အတန်တွေကြာတော့ကျွန်တော်ဝမ်းသာပါတယ်တော်လေးကိုကျွန်တော်မေးစရာတွေတခုရှိလို့ဟုတ်အခုတော့လေဟို channel တွေကလည်းရွှေရင်းနဲ့ပတ်သက်တဲ့သတင်းတွေကိုဟိုလျှောက်ရေးတီလျှောက်ရေးနဲ့ရေးနေကြတော့မဟုတ်ဘဲနဲ့ရေးလာလို့ကြတော့လည်းဖြစ်စေချင်ဘူးလေပြီးတော့ဟိုမင်းသားနေရင်းနဲ့ကလည်းလူပြောတာတော်တော်များနေတာဆိုတော့အဲ့ဒီစားကိုဒေါ်လီများတိလာလို့ကျွန်တော်မေးကြည့်တာမဟုတ်ဘူးမဟုတ်ပါဘူးအဲ့ဒါလေဟိုဇက်ဝင်ငန်းတွေကဓာတ်ပုံကိုအင်တာနက်ပေါ်တင်ပြီးလူတွေကလျှောက်ရေးလို့ပြောကုန်ကြတာอ๋อตะมี้เนี่ยตูเนี่ยหมองน้ํามานี่หลุนနေจ๋าပါဆရာရေမဟုတ်ပါဘူးအဲ့ဒါဆိုရင်တော့ကောင်းပါတယ်ဒေါ်လေးရေကျွန်တော်ကလည်းမဟုတ်ဘဲနဲ့ချောက်ပြီးပြောတာပြောကြတော့မခံရင်းဘူးလေအဲ့ဒါကြောင့်မို့ဒေါ်လေးကိုမြည်ကြည့်မိတာဟိုကျွန်တော်ခုလိုမြည်နေအကြောင်းကိုရှင်းရုပ်လည်းပြန်ပြောမနေပါနဲ့เนาะဒေါ်လေးเนาะဟုတ်ကဲ့ပါဆရာရေအခုလိုတတိတရနဲ့ဆက်တာကျေးဇူးတင်ပါတယ်ตะมี้လေးပြန်လာရင်ပြောပြလိုက်မယ်เนาะဟုတ်ကဲ့ပါဒေါ်လေးရှင်းရုပ်လည်းပြောလိုက်ပါသူရဲ့ဆရာငိမ့်သူကိုစိတ်ထဲမှာရှိသေးတယ်ဆိုရင်ဖုန်းလေးတစ်ချက်တော့ဆက်ပါဦးဒါပဲနော်တော်လေးဟုတ်ကဲ့ဟုတ်ကဲ့ဘာဘီကကိုရဲ့ကိုကိုလိုလိုပတ်စားရှိရဲ့လူကုန်တာတာဝန်နဲ့ဘာပတ်သက်ချင်တော့ဦးနော်မေးလိုက်ပါတော့ကိုကိုတော့နုကိုကဘာလို့မရ။နုရဲ့အဲ့လိုမလုပ်ပါနဲ့ကွာ။ကိုကိုနုကိုတကယ်ချစ်ခဲ့တာပါကွာ။ကိုကိုချိန်ဆိုရင်ချိန်ရဲပါနော်။နုရော။မစားချင်ဘူးမစားချင်ဘူး။နု။နု။ဟာ?မမော။ခိုင်းနေရရှိတယ်မလားပါ။ဒီနေ့မှဘလို့စိတ်ကူးတွေပေါ်လာလို့လေမမော်ရဲ့။မမော်ကညမှာဖဲကောက်ကတည်းကရင်ရောက်တာ။ရှူတင်ကိုမလိုက်လို့မဖြစ်တော့ဘူးလေ။ရှူတင်မှာလူတွေရာလဲဆုံးဟိုဒီဒီဒီဒင်းစကားတွေကြောင့်အဆင်မချတော့ဘူးတော်တော်ကြာလေမတော်တော်လူတွေတွေ့သွားမှာစိုးရင်တို့ပါဟုတ်ဘူးလားဆိုရင်အော်မမော်ရေလူတွေကဒီလိုပါလေမဟုတ်တော့လေအဟုတ်လို့ပြီးပြောနေကြပါဒီလောကမှာဒီလိုပါပဲဆိုရင်မင်းဆိုတာမလောင်ရင်ကတားရတယ်နော်အခုခေတ်ကလေဘယ်လိုအကက်တွေကြောင့်လဲမသိပါဘူးစပွန်ဆာတွေကလည်းကောင်းနေတော့တော်ချူအောင်ကြာလူတွေကဒီလောကကိုတက်ပြီးတော့နေရာတွေရနေကြတာလေအဲ့လိုလူမျိုးတွေတော့ကျမသားလေးနဲ့တွေ့သွားမယ်ဆိုရင်ကျမသားလေးရှာထားတဲ့ဝင်ချူသားတော့ပုံတော့ပါမယ်မဖြစ်ပါဘူးမဖြစ်ပါဘူးဆိုရင်အန်ဒီမွေတမင်လောက်တာတမင်လောက်တာကာယီယိုမင်းသမီးချိန်လိုက်ပြီးဆိုကြတယ်ဒါနေရမရစနက်ဆိုတော့သိပြီးသားတိတ်တိတ်ကြတာပေါ့အခုဆိုရင်လေသူ့သားနဲ့နောက်မှဗီဒီယိုတွေမှာအကုန်ဖြတ်လိုက်ပြီးတဲ့အကုန်နဲ့အကုန်နဲ့ဟာဒါငါသမီးကိုတက်တက်ကျိုးတာတိတ်ခါချောင်းတမင်လုံနေတာသမီးအမေတို့ဘယ်လိုလုပ်ကြမလဲဒီကိစ္စကိုဆရာဦးကျော်ညင်းကိုပြောမှဖြစ်မှာပေါ့သမီးရဲ့ဟာအဲ့အဲ့ကကြောက်ဘာမှမပြောဘူးလားဒီလိုရမလားတိတ်မရှိဘူးရွှေရဲ့ဒီခေတ်ကမင်းသားခေတ်လေသိပါတယ်ဖွန်နေတဲ့အဲ့အဖွားကြီးရဲ့မျက်နှာကိုတွေ့ကြတဲ့ဒီလိုဒီလိုနေဖြစ်တော့မယ်ဆိုတာသိပြီသားထားလိုက်ပါရွှေရဲ့မင်းသားဆိုတာနေရတယောက်တည်းရှိတာမဟုတ်တာမင်းသားလည်းအများကြီးရှိတယ်ဒါက
ရွှေရင်နဲ့ပဲကြာလေဒိဗယ်မရှိတာဒီတိုင်းတော့ငြိမ်းမခံနိုင်ပါဘူးကိုနေကိုကဲရှင်းအောင်ပါအဲ့ကိစ္စလို့ကိုတကယ်ဘာမှမသိဘူးလူချိတ်တော်ရဲချိတ်တော်မင်းမပြအားလုံးစီစဉ်တာရွှေရင်ကိုကြီးကဘာမှဝင်မပြောတော့ဘူးလားအခုလူချိတ်တော်ရွှေတော်မင်းချင်းရည်မဟုတ်ဘူးနာမည်ပါထိခိုက်တာအခုကိစ္စကိုကိုနေဘယ်လိုတောင်းဝေးယူမှာကိုမဲရောပြောကြည့်ပါဦး။ဒါမဲ့ခက်တာမင်းကသူကဒါဆိုရင်ဒါပဲကွာ။ဘာဖြစ်လို့ပါ။ကိုရွှေရွှေချစ်တဲ့ချစ်ကတော့ဘယ်တော့မှပြောင်းနေတော့မှာမဟုတ်ဘူး။ဒီနေ့ကိုရွှေရွှေလက်ထပ်မှာပါ။တော်ပါပြီကိုနေ။အချစ်အတွက်နဲ့ရွှေအနောက်တိမစွန့်စားရဲ။ဒါရှင်းဆုံးပြော။ရွှေရွှေဘယ်လိုပြောလိုက်တာလဲ။ကိုရွှေရွှေတကယ်ချစ်တာကိုရွှေရင်နဲ့လုံးဝမကွဲနိုင်ဘူး။နေဘယ်ရည်ဘလို့။ငါ့ကိုပြောတော့ချင်းသွားဆောင်လို့ဆို။ဟဲ့ဆောင်မအောင်။တာ။မင်းမမေကိုပြောတော့ချင်းသွားကစားမလို့ဆို။မင်းမကိုလိန်တက်နေပြီ။မဟုတ်ဘူးမေမမဟုတ်။တာကြည့်လို့လာရဆိုရတယ်အလုပ်ကိစ္စနဲ့လာတာဘာမလဲ။ဒီဟိုတယ်ခန်းထဲမှာဘာလို့ကိစ္စမှမရှိဘူး။ကျွန်တော်เนี่ยကျွန်တော်เนี่ยဘာလို့ကြာမလို့လဲ။ဒီမှာအန်တီအမိတော်နဲ့ကျမနဲ့ကိုင်းရည်ဖြစ်ဖြစ်တဲ့ကိစ္စဆွေးနွေးနေတာပြီးတော့ဒီဟောင်းကသူ့ပဲချိန်တာခိုင်လုံးနဲ့အကြောင်းပြချက်မရှိဘူးကိုင်းရည်ဘလာကြီးတက်တယ်ကျမရဲ့နည်းလေအသက်ခါထိခိုက်လို့ပြောနေတာအန်တီပါခုံသိခါထိခိုက်တယ်ဟုတ်လားယောက်ျားတယောက်ချိန်တဲ့ဟိုတယ်ခန်းထဲကိုရောက်လာတဲ့မိန်းမတယောက်ကပါသိခါရှိလို့လဲဘယ်လိုအစားလဲဆိုတာကိုဟာကိုသိပေါ့မင်းဘယ်လိုပြောလိုက်တာမင်းလေအဲ့ဒီစကားရဲ့တက်စတော့ခါလာနေပြီနော်ရွှေကိုတောင်းမှမရွှေရဲ့ကိုတောင်းမှမကိုလေကိုနဲ့တောင်းနေရွှေပြီးကြနေရရှင်းကြနေလဲကိုပဲဂျာစကားရုံနားရောက်ပြီးတော့မင်းမင်းဒီနေဆော့ထားမနေနဲ့ဟေးမရိုက်တဲ့ကောင်ပါမင်းဘယ်လိုလုပ်လိုက်တာမင်းမေဟာမင်းဘယ်လိုလုပ်လိုက်တာလဲမင်းရဲ့နေရဲ့ဒီလိုအောက်တန်းသားကောင်ပါလေငေါ့ဆောင်းသားနေတော့ဒီမကြောက်လားနေရဲ့မာတော့သူမှာတနေ့ကြိုက်အဲ့ဒီသားတဲ့သားတဲ့လူမျိုးလာခရှာယူပြန်တယ်လာခတော့ခေါ်နေတယ်နေရှင်စောင့်ကြည့်ဟေးအပ်တဲ့သားတော့ဘာမှတာရဖြစ်နေတာလာခလာကြာနေတဲ့မှာရွှေကြီးတဲ့နေပါရေးဆရာရဲ့မင်းသားနေရဲနဲ့ကားဆက်မရိုက်ပြီးတော့အကြောင်းသူတို့အချင်းချင်းညှိပြီးမှပြတ်သွားတယ်လို့လူတွေဘာကြီးရေးထားတာဘာကြီးမှမသိဘူးဆရာမင်းရတယ်ကွာကြာနေဆိုတော့ဒီလိုပဲလူစိတ်ဝင်စားအောင်ရေးရတာပဲလေအဲ့ဒါကိုမင်းကဖတ်ပြီးတော့တကယ်အဟုတ်တယ်ထင်လို့ရှိရင်မင်းမျက်ခေါင်းမူးသွားမှာပေါ့မဟုတ်သေးပါဘူးဆရာရွှေကြီးရဲ့တဲ့ကိုကျွန်တော်သူများကြီးစီကကြားတာလည်းမကောင်းဘူးဆရာရဲ့အဲ့မင်းသမီးကပွေတယ်လို့ရှုပ်တယ်လို့စပွန်ဆာရှိတယ်လို့ဟိုโอ้มีนาเนี่ยแหละบาลูลูซูเว้ยเสียอ่ะเนี่ยเอาสิอะไรเนี่ยงาเนี่ยบาเซลโลเมงก็ลาพี่แล้วပြောเนี่ยแหละธรรมะเนี่ยยุบရှင်ဆိုတာရင်ရှုပ်တယ်เนาะไอ้โลกธรรมะนี่ไอ้หลุดอภโยคันมาเว้ยอันน่ะไม่ทุซ้ําหูอ่าไม่หุบได้ป่าวเสียอ่ะไอ้ตะเด็งอ่ะหุบดีผิดสิไม่หุบดีผิดสิชุยอะเย็นอ่ะเนี่ยไม่ตู่ดาတော့อ่ําแม้เสียตู่ล้งว่าโอ้เปียงเล้ตัวเลยตู่จี้อ่ะเลยลွတ်နေได้ปုံเว้ยหูเสียยางงูไล่พี่แล้วทิ้งเด่นเนี่ยเนาะชุยอ่ะเสียตะเบ้มาอิงเลยเสียเอ๋ยถ้าแม้งาตู้เนี่ยโอเท้ตัวมาไม่ห่มดากว่าพี่รอตู้มาอมีเดียวลงแล้วชื่นนี่ดีล่ะงาไล่ตัวกามาอาลงตึกขาจาเสียเลยผิดกูเลยแม้พี่รอชุยอ่ะอ๋องารู้ตริยาโหลสุดโฟมเนี่ยพนักงานเสร็จโหลเฉยน้องว่าตัวง่าเยตะเป้ซุเลยดีเฉยมาอฉีจี้แต่หวยเมนทมิผิดนี่บีแอนดี
ပါလာမယ်ထင်နေရ။အန်ဒီကဘာလို့လိုက်မလာလဲ။မင်းလား။မင်းကဒီနေ့မွေးနေလေ။မွေးနေဆိုရင်မြဲတဲ့သူကပတ်သက်လို့စားနေ။ဒီရဒီကောင်လှုပ်လှက်သွားတဲ့။မင်းကလားလဲဆိုရင်စိတ်ချရဲ့။ဒီနေ့ရွှေရည်လဲရှုတယ်မရှိဘူးဆိုတော့မောက်စားပြီးသွားလို့ရှိရင် shopping ထွက်ကြမယ်လေ။ဘာပါ့။အမားတော်မှာဟိုစိုင်းတိတိဖွင့်လဲဆို။ရွှေရည်ခေါင်းလေးလာကြည့်တယ်။စိတ်ချပါရွှေရည်ရဲ့။ဆိုင်ကဆိုင်ဖုံမဲတော့မလုံးပါသေးဘူး။ဆိုင်ဖုံမဲကြရင်ရွှေလာမှာနော်။ပြောစရာလိုလိုလား哪里哪里哪里，都有单独上岗没？家人们，哎呦叔，你有进来，你来哪里呢？这边喏。啊，我包个，但只喏，你都可以呢。ဟာဘာတော့ခါလဲအင်းတော့ခါပေးရများနေပြီလေဒီခါကတော့လေအဲ့လေကလပ်မှာနေမူးချိုးပြီးတောင်းချင်နေတာတော့ထိနေနေရတာ။ဦးစိုးကြတော့မသိပြီတာပါ။ဘာကြောင့်လဲ။ဟမ်။ဘာနဲ့တိုင်းရ။အဲ့တော့မသိလား။အဲ့အစောနာမည်ကြီးနေရွှေရွှေမင်းမီရွှေလေး嗯，哪里？没在北美。谁？没在北洋没？那欧苏卡嘞？都这里呢，毛这里啊，龙岩不哪里？今年阿妈呢，跑哪里？来水米去。我这里最近也腌腊肉，真的腌的味呀！炫耀我也买腊肉，你看这有水吗？真的太喜欢了！我这里买腊肉，大家来都比买往外来的呀哩。好吧，等一下进来吧。啊，我这里来了，就爱留下了。sorry เนาะရှင်ရလမ်းစားလို့ရှင်အေးဆေးပဲစားတတ်တာခဏနဲ့ရုံပြီးတော့စကားနဲ့ပြောတတ်အဲ့ဒါသူကမလိုက်နိုင်ဘူးတဲ့ sorry เนาะဟုတ်တယ်အန်ဂျွန်အန်ဂျွန်ဘောစကဒီဘာမရှင်းနိုင်တော့ဇေဒီယားကရှင်းထားတယ်ဆိုတော့ပြင်ရွှေမှာစားတာအေးစိတ်နေလားကျေးဇူးပြုပြီးတော့မရှင်းပါနဲ့ကောင်းကဲကြားရနော်နေစိတ်လျှော့လိုက်တော့Hello? ကျွန်တော်ရုပ်ရှင်မင်းသမီးရွှေရည်နဲ့စကားပြောချင်လို့ပါ။ရှေ့ပြောနေပါတယ်။ဘာလို့ပါလဲ။နေ့လယ်တော့တွေ့ခဲ့တယ်။အုတ်ဆုခဆိုမှတ်မိနိုင်မလား။24နိုင်ပြည့်သေးဘူးဆိုတော့မှတ်မိရဆိုပါတော့
ကျွန်တော်က24နာရီထဲပို့ပြီးမှမိစေချင်တာ။ဘာဖြစ်လို့မမရမှာလဲ။ကျွန်တော်ကမင်းသမီးနဲ့ခင်ချင်တာလေ။ခင်လို့မရအောင်လား။ခင်ချင်အောင်မဆွနော်။ရပါတယ်။နည်းနည်းလေးပို့ကြည့်မယ်ဆိုရင်ကောဆို။ရှေ့မိန်းကလေးတွေကိုအခုလို့စွတ်တင်ရေလုံနေကြတာရှင်ရရှင်မလို့တက်ဘူးနော်ရုပ်စရာမလိုပါဘူးကျွန်တော်ရင်ထဲမှာရှိနေတာတွေကိုမြင်တတ်ရပြီရှင်ရအလားတင်ရရုံမကောင်းနိုင်ဘူးလေရှင်ရင်ထဲမှာရှိအောင်လို့လုံးမြင်ပါလေအမြင်အရုံမကောင်းတဲ့လူတွေဟာကြားအရုံမှာထူးထွန်ကြတယ်အဲ့တော့ကျွန်တော်ရင်ထဲကစကားရကြားနေအောင်ပြောပြရတော့ပေါ့နားထောင်ပါလားကြားချင်လေအပြင်းမြင်နားထောင်ရင်လည်းအိပ်ပျော်သွားရင်တော့ sorry နော်ခုပြောဘူးလူချင်းတွေမှပြောမယ်ရှင်းအကုန်လို့ကျင်တာတခုမရရအောင်စွတ်ဖန်တီးပြီးယူတတ်တယ်လူစားမျိုးတင်တယ်နော်ကိုကကိုလိုချင်တာကိုဘယ်တော့မှစွတ်ဖန်တီးစရာမလိုကိုလိုချင်တာမှန်သမျှကိုရှိကိုလိုလိုရောက်လာတာကြီးပဲဥမာမင်းလိုပဲရှင်ကကောင်းစားနေမှာပါထိုင်မိကန်ဆိုတာမြဲတော့မကောင်းနိုင်ဘူးကိုမင်းနဲ့ပတ်သက်ရင်တော့ပြန်ကောင်းချင်တယ်ရှင့်ပြောရရာတခြားမိန်းကလေးတယောက်ဆိုရင်တော့တထိုင်နဲ့ကြာသွားတော့တယ်ထိုင်မင်းကျမအတွက်ကတော့ရွှေရှင်ဇညွနေတယ်ကစကလုံးလေးတက်ဘာမှသိမထူးချောင်တကယ်လို့မင်းကိုနာမမြဲရှိနေပြီမယ်ဆိုရင်မင်းတပွားလုံးနေ့တိုင်းထူးခြားစမ်းကြင်မှုတွေနဲ့ပြည်နေတယ်ပုဂ္ဂိပြီးတယ်မရဘူးဆိုတာမရှိစေရဘူးမဖြစ်ဘူးဆိုတာမရှိစေရဘူးစမ်းကြည့်ရမှာပေါ့လေအပြောနဲ့လက်တွေညီမညီဆိုတာကျမရောက်ကြရတယ်သိတော့မယုံတတ်ဘူးစင်ရှိမယ်ကိုကမင်းတွေ့ဘူးရောက်ကြရင်မတူရွှေသိကြပါရဲ့မင်းပြောသွားမှာပါ